အားလုံးပဲမင်္ဂလာပါကျွန်တော်နာမည်တော့ရှောင်းမိုးဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးသွားမှာတော့ VSCODE extension version 1.48မှာဘာတွေ update တွေပါလာလဲဆိုတာကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဒီ extension လေးတွေအကြောင်းကျွန်တော်ပြောချင်ပါတယ်ခင်ဗျာကျွန်တော်ဒီမှာ extension ကိုသွားလိုက်ပါအဲ့မှာဒီ filter button လေးပါလာတယ်အဲ့ဒါလေးကတော်တော်ကိုမိုက်တယ်ကျွန်တော်ဒီမှာ feature ပါမယ် feature တွေပါမယ်ဒါဆိုရင် feature တွေဖြစ်နေပါမယ်ပြီးရင်ကျွန်တော်ဒီ most popular ပေါ့နော်most popular ကဘာတွေလဲဆိုရင်ကျွန်တော်ဒီမှာအများကြီးပဲပေါ့နော်ကျွန်တော် popular ဖြစ်နေတဲ့ဟာတွေအဲ့လိုမျိုးတန်းပြီးတော့ပေါ်လာတယ်အဲ့ဒါတွေတော်တော်မိုက်တယ်ပြီးရင်ဘာတွေပါသေးလဲဆိုရင်ကျွန်တော်ဒီမှာ account setting ပေါ့နော်ကျွန်တော်ဆိုရင်ဒီဟာလေးကိုစောင့်နေတာတော်တော်ကြာပြီခု update မှာပါလာတယ်ကျွန်တော်တော်တော်လေးပျော်တယ်ကျွန်တော်ဆိုရင်ဘာလို့ပျော်လဲဆိုကျွန်တော်ဆို Windows တွေဒီ OS တွေအများကြီးသုံးနေပေါ့နော်ကျွန်တော်ရဲ့သင်းမယ်ဒီသင်းကိုထည့်ခြင်းနေဆိုရင်ကျွန်တော်နောက်ထပ်ထပ်ပြီးတော့ install လုပ်နေတာပေါ့နော်ခောက်ခါ repeat ဖြစ်နေတဲ့အတွက်ကျွန်တော်အဆင်မပြေဘူးပေါ့နော်ဒီဟာလေးပါလာတဲ့အတွက်ကျွန်တော်ဒီမှာ synchronizing လေးပါလာတဲ့အတွက်ကျွန်တော်တော်တော်အဆင်ပြေအဲ့ဒါလေးနှိပ်လိုက်မယ်ကျွန်တော်ဒီမှာနှစ်ခုလောက်ခိုင်းမယ်ပေါ့နော် Microsoft account နဲ့ GitHub account ဆိုပြီးနှစ်ခုလောက်ခိုင်းတယ်ကျွန်တော်ကတော့ GitHub နဲ့ပဲဝင်မယ် okayရပြီအဲဒီမှာကျွန်တော်တို့ settings is on ဖြစ်သွားပြီပေါ့နော်ကျွန်တော်အဲဆိုရင်နောက်ထပ်ကျွန်တော်ဒီ account တွေဝင်လိုက်အောင်လည်းကျွန်တော် install တွေဘာမှတင်းနေ extension တွေနောက်ထပ် install တွေထပ်လုပ်နေတယ်မလို့တော့ပေါ့နော်နောက်ထပ်တစ်ခုကကျွန်တော်ဒီ kit ပေါ့နော် kit အကြောင်းလေးပြောချင်တယ် okay kit အကြောင်းလေးပြောချင်မှကျွန်တော်ဒီဟာလေးအရင်စောင့်မယ် file define ရေးစောင့်မယ်ကျွန်တော်ဒီမှာ HTML နော် file okay အဲ့ဒီဟာကိုကျွန်တော်တို့ကဒီ keyboard တင်မယ်ပေါ့နော်ကျွန်တော်အဲ့ဒါဆိုရင်ဒီမှာ public okay ဟဲ့ကျွန်တော်တို့ရပြီကျွန်တော်ဒီဟာလုံးပြတော့ bro စမ်းကြည့်လိုက်ပါနောက်ပြီးရင်ကျွန်တော်ဒီမှာ initialize ပေါ့နော် repository အဲ့လေးလည်းတော်မိုက်တယ်ကျွန်တော်တို့ဒီ window တွေမှာဆိုရင် auto store ကိုသုံးရတယ်ကျွန်တော်ဒီ command line နဲ့မြိုက်ချင်လို့ပေါ့နော်ဒီ application တွေသုံးရတယ်ဒါနှလုံးက30ရမလို့တော့ပေါ့နော်ဒီမှာကျွန်တော်ဒီမှာအများကြီးပေါ့နော်ဒီ tortoise လိုမျိုးပဲတော်တော်လေး strong ဖြစ်တယ်ဒီမှာ soft လိုဒီလိုကြည့်လို့ရတယ် clone လုံးမှာလား comment လုံးမှာလား change ပူအကုန်ပါပြီးသားပေါ့နော်အဲ့လေးကတော်တော်လေးကိုမိုက်တယ်ဒီ extension တခုလေးနဲ့ပြီးသွားပါပေါ့နော်အဲ့လေးကတော်တော်လေးအဆင်ပြေသေးတယ်အရင်လည်းမိုက်တယ်နောက်ထပ်ဘာပါသေးလဲဆိုရင်ကျွန်တော်ဒီမှာပြမယ်ပေါ့နော်ဒီမှာကျွန်တော်ဒီ update ထဲမှာတော့ကြည့်နိုင်တယ်ဒီကကျွန်တော်ကတော့ဒီအသုံးများတဲ့ဟာတွေပြတာပေါ့နော်ဘရိုတို့ကဒီမှာဆက်နွယ်နေတယ်တခြားဟာတွေဆက်နွယ်နေတယ်ဆိုဒီ update in browser ဒီ backend တွေအဲ့ဒါတွေပါကျွန်တော်ဆက်မပြတော့ကျွန်တော်ဒီလူသုံးများတဲ့ဟာတွေဒီအဲ့ဒါတွေပဲကျွန်တော်ဆက်ပြအောင်နော်ဘရိုမိတ်ဆွေတို့စမ်းကြည့်ချင်တယ်ဆိုရင်ဒီမှာလာဖတ်ပြီးတော့စမ်းကြည့်နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲစင်ပြေချောမွေကြ